လေးစားပါတော့မိဘပြည်သူညီကောင်မောင်နှမများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်မိဘပြည်သူများရှင်ဒီနေ့ကျွန်မမော်လမြိုင်ပြည်တော်ဖွဲ့သားတွေရိုက်ကူတက်ဆက်ပေးမှာကတော့မော်လမြိုင်မြို့တွင်ပြည်ဆွဲလက်ရှိရဲ့ရင်းလိုင်းများချင်းနေနေခီးသောပြည်သူတွေရဲ့ရင်းနှီးစကားသများကြောင်းလည်းမိဘပြည်သူများသိစစ်နိုင်မှုအတွက်ကျွန်မမော်လမြိုင်ပြည်တော်ဖွဲ့သားများကရိုက်ကူတက်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်မိဘပြည်သူများရှင်ကျမတို့လူသားများအားဆိုရင်စားဝတ်နေရတဲ့အတွက်နေစဉ်နဲ့မျှရုန်းကန်လှုပ်ရှားနေကြရပါတယ်မိမိတို့ရဲ့ဘဝရှိရင်တိုးတက်အောင်မြင်ရတဲ့အတွက်နေစဉ်နဲ့မျှကိစ္စရပ်များကိုဆောင်ရွက်ကြရမှာခရင်မသွားဘဲနေ၍မရနိုင်ပါဘူးရှင်လူဖွဲ့စည်းများပုံမှုကျဲပြဲလာသည့်နေ့မျှသွာလာလှုပ်ရှားမှုများပုံမှုများပြားလာပါတယ်နေညာမပြဲလှုပ်ရှားသွာလာနေကြရပါတယ်တနီယာမတနီယာတို့ခီးသွွာလာကြရတွင်လဲရင်းနှင့်လန်းကိုအဓိကထား၍မဖြစ်မနေအသုံးပြုကြရပါရဲ့ရှင်မော်လမြိုင်မြို့တွင်ပြည်ဆက်လက်ရှိရင်ရင်းလိုင်းများခြေနေနဲ့ပတ်သက်ပြီးတော့မော်လမြိုင်မြို့နယ်ရင်းလုံငယ်များထိမ့်သိမ့်ကြီးကြပ်ရေးကော်မတီမှတာဝန်ရှိသူတဦးကလည်းခုလိုပဲပြောကြားခဲ့ပါရရှင်မြို့တွင်မြို့တွင်မော်လမြိုင်မြို့တွင်မှာပဲပြည်ဆွဲတဲ့ရင်းလိုင်း17လိုင်းရှိပါတော့အဲဒီလိုင်းတွေကတော့တစ်လိုင်းအမှတ်တစ်လိုင်းအမှတ်တစ်လိုင်းကဆိုလို့ရှိရင်ဘူပုံဘူပုံရက်ကွက်ကနေတော့မျော်လင့်ရက်ကွက်ကိုဆွဲပါတယ်ကာစီရေတရက်ကို14စီးနဲ့ဆွဲပါတယ်နောက်နံပါတ်၄လိုင်းနံပါတ်၄လိုင်းဆိုရင်ရွှေပြည်အေးမှရွှေပြည်အေးကနေပြီးတော့တရကာကုန်းအထိဆွဲပါတယ်ဒီနေ့ကို14စီးခန့်နဲ့ဆွဲပါတယ်နောက်နံပါတ်၅လိုင်းနံပါတ်၅လိုင်းကဆိုလို့ရှိရင်မြိုင်သားရကနေပြီးတော့လှိုင်ဘဲကုန်းအထိကိုဒီနေ့ကို16စီးခန့်နဲ့ဆွဲပါတယ်နောက်နံပါတ်၆လိုင်းနံပါတ်၆လိုင်းကဆိုတတိမြိုင်တတိမင်္ဂလာကနေပြီးတော့ตายายยักกั่วကိုဆွဲပါတယ်အဲ့ဒါကတော့16စီလောက်နဲ့ဆွဲပါတယ်နောက်အမှတ်9လိုင်းအမှတ်9လိုင်းဆိုရင်တိုက်ကူတောင်ဝိုင်းကနေပြီးတော့ဈေးကြီးကိုဆွဲပါတယ်ဈေးကြီးတနည်းကို25စီခန့်နဲ့ဆွဲပါတယ်နံပါတ်8လိုင်းဆိုရင်လေဖန်အောက်ကနေပြီးတော့ဈေးကြီးကိုဈေးကြီး18စီနဲ့ဆွဲပါနော်နောက်ဒီတန်လိုင်းဒီတန်လိုင်းဆိုဈေးကြီးကနေဈေးကြီးကိုဆွဲပါတယ်နောက်မုဒ္ဓမလိုင်းမုဒ္ဓမနေဆိုတော့ဟုတ်တမနဲ့ဈေးကြီးဆွဲတယ်အဲဒီ line တွေအားလုံးอ่ะဆိုလို့ရှိရင်တော့ကျွန်တော်တို့မြို့နယ်ญาတာကလက်အောက်မှာ line ပြီးဆွဲတဲ့ရင် line တွေဖြစ်ပါလားเนาะအဲဒီ line တွေမှာဆိုရင်ရင်မောင်းရင် line လုံးရင်လုံးသားတွေကိုကျွန်တော်တို့ကထိမ့်သိမ့်ကြီးကြပ်ပြီးတော့ကုတ်ကယ်ပြီးတော့နေ့စဉ် season တကြားနဲ့ပြီးဆွဲခု season ဆောင်ရွက်ရရှိပါတယ်အဲဒီ season ဆောင်ရွက်တဲ့ season ဆောင်ရွက်ပုံကတော့မနေ့ဆိုရင်ကျွန်တော်6နိုင်ဆိုမဲနိုင်ပါတယ်မဲနိုင်ပြီးမဲနိုင်စီနေရအောင်တနေ့တာအတွက်မင်းနေနဲ့သူမင်းနေနဲ့သူပြည့်စွဲကြပါလေ။ညနေ6နာရီမှာခိတ်ပိတ်ကြပါလေ။အခုချိန်နေမှာတော့ကျွန်တော်တို့ line ပြည့်စွဲမှုကကားစီးရင်နဲ့ခီးတယ်ကကိုင်းကြီးမှုရှိပါလေ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ line အားနဲ့ခီးတယ်သွားတယ်ပို့ဆောင်မှုကဟိုကြက်တဲမှုမရှိပါဘူး။ညတာမှုရှိနေပါ။ကားပြည့်စွဲတာနည်းတဲ့ချိန်ကတော့ကျွန်တော်တို့ဈေးကြီးကိုဥတည်ပြီးတော့အားလုံးစုပေါင်းပြီးဆွဲရတဲ့အတွက်ကြောင့်မလို့ဈေးကြီးပိတ်ရက်တနင်္ဂနွေဥပုပ်ဆိုလို့ရှိရင်တော့ကားစီးရေဆွဲတဲ့ကားစီးရေရော့ပါတယ်။အဲဒီချိန်မှာဆိုတော့ကားစီးရေလျှော့ပြီးဆွဲကြပါတယ်။ line တည်ကြတယ်။အခုကားဆွဲတဲ့အချိန်တွေမှာတော့အဆင်ပြေမှုကအဆင်ပြေမှုမရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မြို့နယ်မှာမြို့နယ်ရေလုံငန်းထိန်းသိမ်းကြီးကြပ်မှုအောက်မှာရှိတဲ့ကားတွေကမြို့တွင်းမှာပဲဆွဲရပြီးတော့မြို့တွင်းဧရိယာမှာပဲအလုပ်လုပ်ကြရပါတယ်။အခုချိန်မှာဆိုလို့ရှိရင်အပြင်ကနေပြီးတော့ဟိုဆက်ဆက်မြို့နယ်ကနေဝင်လာတဲ့ကားတွေကမြို့တွင်းအထိဝင်ရောက်ဆွဲပြီးတော့တဲယူပို့ဆောင်သွားတဲ့အတွက်ကြောင့်မျိုးရင်းချင်းလိုင်းညာနေတဲ့အခက်ခဲတော့ရှိနေပါလေ။အဲဒါကြောင့်ဝင်ငွေတွေလည်းကျဆင်းနေပါလေ။ဒီနေ့ကိုကားစီးရေလိုင်းမောင်းစုံမှာကားစီးရေ120ဘတ်ဝင်ကျင်ပြည့်စွဲပါလေ။ဒီပါပြည်သူများရှင်ခ
ခေတ်တော်ပြည်သူများစင်ပြေချုံးမွေးစွာသွားလာနိုင်ရင်ရှင်မုံသူများအတွက်ရင်းစည်းကအောင်ဆိုရင်လည်းအမြဲတမ်းပဲရင်းကြည့်လာပါရယ်တော်တော်ရေမောင်းရင်လိုက်တွေကိုရင်းရင်းရတဲ့ကင်းရှင်းအောင်အတွက်ရင်းလုံးရင်းလုံးသားတွေကိုလိုင်စင်ပြေစုံတဲ့ရင်းလုံးသားတွေကအသုံးပြုဖို့စီကံတတ်မှတ်တာပါတယ်။အဲလမ်းစီကံရင်းစီကံစီဝေးတွေဆိုလည်းခေါ်ပြီးတော့တက်ရောက်ခိုင်းပါတယ်။ရင်းစီကံတော့ကျွန်တော်တို့ ပြောလို့တမတာနဲ့မှတ်တိုင်မှာရက်တယ်ကိုပတ်စံပူကောက်တာတွေလည်းမရှိဘူးလူတူဦးကိုနှစ်ရာဆိုနှစ်ရာတော့မကျွန်တော်တို့ကောက်ခီးသွားပြည်သူများရဲ့ရင်းနှီးစကားတန်ကိုလည်းခုလိုပဲကြာသေးခွင့်ရရှိခဲ့ပါတယ်စင်ပြေမှုကတော့ဘယ်လိုပြောမလဲတိတ်ရန်ကြီးခက်ခဲတော့မဟုတ်ဘူးပေါ့နော်ကားနည်းနည်းလေးကြမ်းကြွားတာတစ်ခုလောက်ပဲရှိတယ်ပေါ့ကားတမျိုးတည်းဆိုတော့နည်းနည်းစီးရတာ เนเน่ซ่าว่าတော့ပေါ့တခြားလိုင်းနေနဲ့မတူတခြားလိုင်းကြတော့ကားတွေလိုင်းနံပါတ်ဆုံရှိတော့အစင်းရတာတမျိုးအစင်းပြီတော့ပေါ့ဒီကြတော့နည်းနည်းအချိန်ပေးရတယ်ခုအပြင်တစ်ခုခုသွားမှဆိုရင်တနင်္ဂနွေလောက်တူတော့အချိန်ပို့ပေးရတော့ပေါ့အဲ့လိုဘာဟိုဘက်ထိုင်ဒီဘက်ထိုင်ဆ่าว่าသေးတယ်လေခကြီးတက်မရတော့လဲဆ่าว่าတယ်ကားနေတော့တစည်းလာမှတစည်းထွက်ရတယ်အနေထားမှရှိတော့အဲ့ဒီတွက်ပြီးတော့နည်းနည်းအခက်
ချိတ်လေးကိုနည်းနည်းစက်ညံညားစစ်ချင်တာကားအရင်လိုမျိုးပေါ့နော်မြညာဆဆလေးလည်းဖြစ်စစ်ချင်တယ်အရင်ကတော့ဟိုဘယ်လိုပြောမလဲတက်စီတွေမရှိဘူးဆိုတော့ highlight ကြီးတွေတော့ကတော့လည်းစင်ပြေကြပါတယ်ကားကြီးတော့အခုက high ဒီအသေးလေးတွေတည်းလည်းဘယ်လိုလူတွေကဘယ်လိုပြောမလဲတက်စီရှိတော့တက်စီကိုပဲအများအပြည့်အာတာပြကြတယ်လေမြန်နေဆန်းနေဆိုပြီးတော့ဒီကားသေးတွေကိုတော့တိတ်ပြီးတော့အဓိကမထားကြတော့အခုကရှစ်ကအများလမ်းမကြစီးပါလားဘာလို့လဲဆိုတော့အစ်စ်ကားစီးရတာခကြီးလန်းလန်းအဆင်ပြေချောမွေးတယ်လေဟိုကားသမားနေတဲ့အကလုံခီးတဲ့တွေပေါ်နားလည်မှုရှိကြပါလေကားချက်တာကတော့လေခကြီးကားရဲ့ရှိပုံမူတည်ပြီးတော့ပေါ့တခါတခါလဲကားအဆင်ပြေကြတယ်ပေါ့ခီးတဲ့တွေကစီးတော့တခါတခါလဲအဆင်မပြေကြဘူးเนาะအမျိုးမျိုးရှိတယ်ပေါ့ကားတော့ဟိုတမတ်တိုင်မှာ9မိနစ်လောက်ပဲကြာပါလေဆက်လာကိုယ်နေရာတော့မော်လမြိုင်မြို့မှာဒီ highway ကားမျိုးတွေအဲ့လိုမျိုးဒီ shit line တွေမှာဆွဲပြလို့ရှိပို့ပြီးတော့အဆင်ပြေမယ်လို့ထင်တာပါเนาะဒီပါပြည်သူများရှင်ယခုလက်ရှိမော်လမြိုင်မြို့တွင်ရင်လိုင်းပေါင်း၈လိုင်းပြည့်စွဲနေလို့လည်းသိရှိရပါတယ်ကျွန်တော်တို့ရင်လိုင်းက9လိုင်းဖြစ်ပါတယ်ဒီမော်လမြိုင်တက္ကသိုလ်နဲ့ဈေးကြီးဖြစ်ပါတယ်အားကလုံးက2ဦးကို200လုံးပဲကောက်ပါတယ်အားလုံးပြည့်မယ်ဆို28ရောက်တော့ဆန်းချီနေရတော့အခုလိုကြောင်းပွင့်တဲ့ကာလဆိုရင်တော့ဝင်ငွေတော့ကောင်းပါတယ်အဲ့ဒီဈာထဲမှာကျွန်တော်တို့နံပါတ်အနီမဟုတ်ပဲနံပါတ်အမဲတွေဈာကနေပြီးတော့ဝင်ဆွဲနေတာတွေ့ရအဲ့ဒီထဲမှာကျွန်တော်တို့ကားနံပါတ်ဒီလိုင်းကားတွေဟာဒီခီးចောင်းသားတွေကိုကျူပို့တော့တဲ့စီမှာတော်တော်ခက်ခဲရှိပါတယ်သူတို့ရက်ွက်နေနဲ့သူတို့နံပါတ်အမဲတွေရှိတယ်ရက်ွက်လူတွေစုတယ်စုပြီးတော့လိုင်းကားမစီးပဲနဲ့သူတို့ကားတွေနဲ့သူတို့လာနေတာကိုတွေ့ရအဲ့ဒီအချိန်မှာကျွန်တော်တို့ကားတွေဟာចောင်းသားတွေသိမရှိစီပွားရေးတော့ဘယ်လိုပြောမလဲဆိုတော့နည်းနည်းချက်တယ်တော့လုံလောက်မှုရှိလားလို့မေးမယ်ဆိုရင်ကျွန်တော်တို့ကဒီမဲနှိုက်တဲ့ပုံမှာမူတည်တော့မဲနှိုက်လို့မဲကောင်းရတဲ့ခါကြာလို့ရှိရင်ပတ်စံပူတာပေါ့မဲမကောင်းဘူးမှဆိုကြပါဆိုတစ်တို့နှစ်တို့ဂိတ်ပိတ်တို့ပါဆိုရင်တော့ပတ်စံမကြအောင်ပေါ့အဲ့ဒီမကြမ်းတဲ့ပုံမှာဇာဝနေကြီးလည်းချက်တယ်ချက်ပလက်ခစ်တို့ကတော့ကြောင်းသားဥရင်များတယ်ဒါပေမဲ့ကားလည်းမောင်းပါတယ်ဒါပေမဲ့ကားကုန်ကြစိတ်ကများတော့ပေါ့အဲ့လိုစကားလည်းဟောင်းနေပြီစီဘိုးတွေလည်းများတယ်အခုချိန်မှကျတော့စီဘိုးတွေတက်တာတယ်ကားကောင်းတွေဖြစ်လာတော့လောက်ကင်စားတော့လို့တော့လွယ်ကူတယ်ဒါပေမဲ့ပတ်စံကတိတ်မကြံမကြံတဲ့ပုံမှာဘာဖြစ်လို့မကြံလဲလို့မေးအဲ့ဒီနမအမဲနဲ့ကားတွေဒီခုနှစ်လမ်းကျောပေါ်မှာပြေးဆွဲနေတာတွေ့ရဒီကျောင်းပွင့်ကာလပေါ့ကျောင်းပွင့်ကာလဆိုကျွန်တော်တို့ဒီဒီဇင်ဘာလို့တစ်လပိုင်းနှစ်လပိုင်းလို့ဒီအသစ်လေးတွေတက်တဲ့ချိန်ဆယ်တန်းအောင်ပြီးတော့အသစ်လေးတက်တဲ့ချိန်မှာဆိုရင်ကားအရန်ဆွဲရပါအဲ့မှာလည်းအကုန်လုံးပြည်လေကြပါတယ်အခုလိုကြောင်းပိတဲ့ကာလဆိုဒီနေ့မျိုးဆိုရင်စားစိတ်စီဘိုးတော့ရဖို့တော့နိုင်တယ်စီဘိုးစားစိတ်တွေအားလုံးဈေးနှုတ်မယ်ဆိုရင်ပေါင်းတစ်ထောင်လောက်နှုတ်ပါတယ်အဲ့မှာမလို့ကြံအများဆုံးကြံရင်တပေါင်းကြံမယ်တပေါင်းကြံရင်အုံနာ9000ရမယ်ဒရိုင်ဘာ2500စပယ်2500 2500အနေနဲ့ဒီချိန်မှာစောင်းနေဘယ်လိုမှပြည်လည်းမှုမရှိဘူးဈေးထဲမှာကလေးတွေရဲ့ပညာရေးတွေလည်းရှိတယ်
ကလေးတွေပညာရေးကလေး၄ယောက်လောက်ရှိတဲ့အိမ်ဆိုရင်ဒီအိမ်တနေ့2500နဲ့ဘယ်လိုမှစာဝတ်နေရေးမပြည့်လဲပါဘယ်လိုပြည့်ရနိုင်မလဲဆိုရင်ကျွန်တော်တို့ခုနှစ်လိုင်းမှာကျွန်တော်တို့ဒီဟိုပို့ဆက်ကိုအခွန်ဆောင်တဲ့ကားသာလျင်ဒီခုနှစ်လိုင်းမှာပြည့်စွဲခွင့်ရှိရင်ကျွန်တော်တို့အားလုံးကျွန်တော်တို့ဒီခုနှစ်လိုင်းအားလုံးပြည့်လဲကြမှာပါနမအမေလေးဆိုတော့ကိုပိုင်ကားတွေသူတို့ကဒီလိုចောင်းသားတွေရက်ွက်တွေအနေပြီးတော့စုပြီးတော့တင်လာလို့ငားလာတဲ့သဘောအဲ့အရာတော့လုံးဝကျွန်တော်တို့ကပိတ်ပင်စေခြင်းလဲအခုကနမအနီသာပြေးဆွဲဝင်ရှိတဲ့ line ကိုနမအမဲတွေပါဝင်နေပိုးရည်ဆိုတော့နည်းနည်းတိတ်အဆင်မပြေဘူးတော့နော်ဒီဘက်တော့နည်းနည်းအဆင်ပြေပါတယ်ငားလေးပါလိမ့်မယ်ဆိုတော့အဲကွာချချက်ဘယ်လိုပြောမလဲဟိုတုန်းကတော့သူ့ရည်ဒီနဲ့သူတို့ထွက်တော့ဗျာဆိုင်ကယ်တွေကလည်းတိတ်မရှိသေးဘူးကြတော့ဆိုင်ကယ်လည်းပေါ်တယ်ဆိုတော့နည်းနည်းတော့ဆရာကြက်တော့ဗောတရားစုအားလုံး၄ယောက်ရှိတယ်ခင်ဗျာဘယ်လိုပြောမလဲဆိုလို့တော့လုံလောက်မှုကတော့မရှိဘူးတော့နော်တို့ကသူကတော့လှည့်ပတ်သွားတာပါတယ်လို့တတိမြိုင်နဲ့တာရေးပေါ့ကျွန်တော်တို့ပြည်တာတော့ရင်ကတော့တယောက်နှိမ့်အောင်လုံးပါဗျာလန်းကတော့ဘယ်လိုပြောမလဲကောင်းတဲ့နေရာလဲကောင်းတယ်မကောင်းတဲ့နေရာလဲမကောင်းဘူးပေါ့နော်တင်မယ်ဆိုတော့ရောက်20ကျော်ပေါ့ရောက်20ကျော်လောက်တင်လို့ရတယ်ကျွန်တော်တို့ကစီဘိုးရဲ့ KG စားကြီးကတော့ဒီနေ့ကို10000လောက်တော့ရှိတယ်ပေါ့နော်ပြန်ပြတော့အနည်းဆုံးတော့10000ခွဲလောက်တော့ပို့တော့ပေါ့မကောင်းတာတစ်ခုတည်းကတော့လန်းလေးပဲလန်းလေးတွေကတော့တအားရုပ်ပြတ်တယ်ပေါ့နော်ကောင်းတဲ့နေရာလဲတအားကောင်းတယ်ဆိုးတဲ့နေရာကျတော့လည်းတအားဆိုးတယ်လန်းလေးကျတော့ဟိုနေရာကြိုက်ဒီနေရာတိတိမသွားရလာရတယ်ပေါ့အဲ့ဒါလေးတွေလမ်းလေးပဲကောင်းစီကျင်တယ်ပေါ့နော်ကားသွားလာရတော့အဆင်ပြေတယ်ခကြီးတွေတွေတွားလာတာနေထိုင်မှုအဆင်ပြေတော့ပေါ့ဂျိုက်ဆောက်တော့တယ်ခကြီးတွေတွေရတယ်ခါနာလာရှိတယ်အသက်ကြီးပန်းနေကြတော့လည်းမတင်းတော့ဘူးဒါလေးတွေပဲလမ်းလေးပဲအဓိကလမ်းလေးဆိုးတော့အတွက်ဂျိုက်တွေတအားများတဲ့အတွက်ဂျိုက်ဆောက်ပြီးတဲ့အခါကျရင်ကားပုံမှန်ထိုင်နေတဲ့ခကြီးတွေတွေအဲ့လိုမျိုးခါးတွေကညာတက်ကြတယ်ခေါင်းတွေကတွေစောက်မိကြတာပေါ့နော်အဲ့ဒီတော့ကိုလမ်းကိုကောင်းဆုံးဖြစ်စေချင်တယ်ကားတွေတော့လည်းအဆင်ပြေတာပေါ့နော်ကားသမားတွေလည်းသူတို့လည်းအဲ့လိုမျိုးတာယာတွေပါတအားနာတာပေါ့ဟောကိုချင်းစာပြီးပြောတာပါဟုတ်ခကြီးတဲ့တွေအတွက်ကောကားသမားအတွက်ကောတို့လည်းအကုန်လုံးတို့လည်းခကြီးတဲ့တွေအတွက်လည်းအကုန်လုံးကောင်းတယ်လမ်းသွားလမ်းလာတို့လည်းကောင်းတယ်အဲ့လိုဂျိုက်ရှိနေတဲ့အခါကျတော့ဘေးရဖြတ်သွားတဲ့သူတွေအတွက်လည်းအဆင်မပြေဘူးဘတ်တွေဆင်ကြတယ်ပြူးကြတယ်အဲ့လိုမျိုးကိုကိုနိုင်လည်းကြုံခဲ့ရတာပေါ့ကားကတော့ရှောင်တာပဲရှောင်မှုနေရာမရှိတော့သူကဂျိုက်တယ်ဆင်တော့အဲ့ဒီဘတ်တွေကတော့ခကြီးတဲ့တွေအတွက်လည်းပြန်ထိတယ်ပေါ့လမ်းပေးသွားတဲ့သူတွေအတွက်လည်းအော်ကားလမ်းကိုအဆင်ပြေစေချင်တယ်။ဟိုကားနည်းနည်းဘယ်လိုပဲမစီးရည်လေးလည်းများစေချင်တော့ပေါ့ခရီးတဲ့တွေမဆောက်ရအောင်မနော်။အဲ့ဒါပေါ့။လမ်းနေရာတော့မပြုတ်ပြင်တာတော့အခက်ခဲတော့ရှိတယ်ပေါ့နော်။မိုးတီးထန်လို့ရှိရင်ရင်တိုင်းမှုတွေပါလိမ့်မယ်ဖြစ်မှာဆိုးရင်ရတာပေါ့နော်။မော်လမြိုင်မြို့တွင်ပြည်ဆွေလက်ရှိရဲ့မော်တော်ကားရင်လိုက်များဆိုရင်မနေ့6နိုင်ကနေညနေ6နိုင်အထိပြည့်စွက်လက်ရှိရလို့လည်းသိရှိရပါတယ်ရှုံးပရဲ့ကျောင်းပရဲ့များဖြစ်တဲ့စနေတနင်္ဂနွေရက်များတွင်ခီးတဲ့နေတဲ့အတွက်ကြောင့်ကားစီရအနေငယ်သာပြည့်စွက်လက်ရှိပါတယ်ရှင်ဒီကားလေးနဲ့ကားကြီးနဲ့ဆိုတော့ကားကြီးတုံးကတော့လည်းအဆင်ပြေတော့ဗောကားလေးကြတော့လည်းအခက်ခဲလေးတွေရှိတယ်လေကားကလည်းငယ်တယ်လူသက်လူဆင်းကလည်းပါတယ်မိုးနေကြတော့လည်းနည်းနည်းအခက်နဲ့ဆုံရတယ်ပေါ့မိုးနွေကြတော့နည်းနည်းတော့အဆင်ပြေတော့အသွားလာရှိတယ်အဲကားကတော့ဘယ်တက်တက်ဆင်းဆင်း200ကြီးပဲမိသားစုအနေနဲ့ဆိုတော့လည်းရတဲ့ပတ်စံအနေနဲ့တော့ချင်းချင်းငင်ငင်နေစားတော့လည်းပြေလဲပါတယ်အခက်ခဲတော့မရှိပါဘူးရတဲ့ပတ်စံအနေနဲ့တော့အဆင်ပြေပါတယ်ဘာဖြစ်သူများရှင်ဒီနေ့ကျွန်မမော်လမြိုင်ပြည်တော်ဖွဲ့သားတွေရိုက်ကူတက်ဆက်ပေးခဲ့တာကတော့မော်လမြိုင်မြို့တွင်ပြည်ဆွေးလက်ရှိရဲ့ရင်းလဲမြချင်းနေနဲ့ခီးသွားပြည်သူတွေရဲ့ယူနစ်ကားသမ ्या ကြောင့်ကိုရိုက်ကူတက်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်ကျွန်တော်
ချစ်ကလေးသားပါတော့မိဘပြည်သူညီကောင်မောင်နှမများအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးတင်ကြပါစေရှင်ဒီစီစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်လည်းအားလုံးကိုကျေးဇူးတူပဲတရှိပါရဲ့ရှင်